oye, tú amo tú a mí. Pero mata yo, pero Colón. Mira, pues, chaval. A pilla, boli. A mole, tan en el una. Tía, tía, beli. Tía, ma beli. โอเคเลยจนงงๆเนี่ยอ่ะมากายเนี่ยจี้ลาล่ะแล้วจนเมียอ่ะมาปริตตะบาลูท้ายหลูได้อะไรเปล่าอ่ะเปียอ่ะยังไม่เสียโอ้โหนี่ได้ตะเกหุดิไอ้แกก็ไอ้แกก็หัวไปเลยมันน่ะว่าตัวตาหัวไปเลยก็ไม่รู้เท่ๆๆๆไปเลยสัวจี้อ่ะมาเลยไม่จี้จริงๆจี้อ่ะมาเพราะฉะนั้นไอ้มาไอ้มาหมดจนว่าตะเกตะเกไอ้มาจนเราไอ้หัวคุยไปงาดิไอ้แล้วเมียมากายพลุชิงตอกชอบจี้อ่ะไม่จี้บ่ไม่อย่างเนเน่จ๋างาหมดด้วย จี้อ่ะจี้อ่ะจ้ะงาไก่ตัวมันไม่จี้จริงๆจี้อ่ะจี้จริงๆไม่จี้จริงๆเนี่ยกงจี้อ่ะมาจี้อ่ะมาแล้วจี้มันเนี่ยนี่จ้ะมาเนี่ยคัสตอมอ่ะลําเมย์บีนี่ก็ได้ก้าวล่ะป่ะอาจารย์ก็เปลี่ยนตัวอ่ะเออก้าวมาดิอูมีกินน่ะวะตัวนั้นเมย์ไม่พูดอ่ะอะเลยก้าวเนี่ยมาไอ้เส้นน่ะถูกป่ะกูรู้นะดีเจยอดาว่าเปล่าเลยอีเนี่ยนี่ก็ไม่ได้ยอดตัวอ่ะเนาะยูนิมาไอ้เส้นเนี่ยไม่ได้ยอดไม่ได้ก้า
Twice ကလုပ်တဲ့သူတို့60 day challenge မှာပါဝင်တဲ့ဒီဟိုဟိုလူပါဝင်တဲ့သူတွေကလည်းဝင်တာ6ရောက်ပေါ့ဝင်တာ6ရောက်ပေါ့သူတို့စုပေးတဲ့အစီအစဉ်လေးပေါ့နော်အာရန်ကောင်းပါလေဘာလို့လဲဆိုတော့ကိုဝေးဝေးချအောင်လည်းမပြီးဘူးစုပါရနိုင်တယ်လေဒီမှာကြတော့ရှောက်ပြောတယ်သူက blogger ဘာမှမဆိုင်အစားတော့စားရဲဟာအဲ့ဒါပဲအစားစားတော့အလုပ်ချက်စားတော့ကလူနဲ့တည့်တယ်ဆိုတော့ဒါလည်းအရေးကြီးပါလေအနည်းလို့ငါကြိုက်တယ်ငါစားပြီးအဲ့လိုမျိုးလုပ်ချင်တာမရဘူးလားပြိတ္တကိုမေးပေးရောဒါပါလေစားတဲ့ပုံပါပဲစားတယ်ပေါ့အဲ့ဒါလည်းဒုတင်ပါလေအဲတင်ရမယ်တင်ရငါတိတ်တိတ်လေးပြောရဲဘယ်ဆိုင်ဘယ်ဆိုင်ကောင်းတယ်ခုနက join မသိရဘူးငါတိတ်တိတ်လေးလက်တော့နဲ့မေးတော့စားတော့ကြိုက်တဲ့ပုံပဲအမလည်း $3 နဲ့ဆိုင်ကောင်ဖြစ်ဖြစ်သွားရင်တော့ကောင်းတော့ပေါ့ငါလည်း business လုပ်မယ်အားကြဲဘယ်လောက် dollar နဲ့ဆိုင်အဲ့မော်သူတို့$3နဲ့ဆတာဆိုတော့ဒါအရင်ဟိုပါဖြစ်အခုဝင်နေ150လည်းရရှိရလို့ကျွန်တော်ကြားတယ်အဲ့လိုအမှန်တမ်းပြောရင်တော့ Joyce ကအဲ့လောက်ကြီးကြီးမယ်လို့ကျွန်တော်မထင်ဘူးအခုမှဒီတော့ surprise ပေါ့နော်အမလားအမမိပြားမမလို့ချင်တာဘီယင်မပဲလို့ချင်တာငါဘီယင်မပါအမကဘယ်လောက်နဲ့ဆခဲ့ရအောင်အမလားမဘလောင်းစားခဲ့မေးပေးလိုက်ပြီနော်မေးရဘလောင်းစားလဲမသိတော့ဘူးနော်မမီတော့မမီတော့မမီရဲ့မှာအသက်ရဲ့အဲ့ကိန်းကနန်းနေရဲ့ပါအခုအသက်မသိတော့ဘူးနော်အသက်လည်းမမီကိန်းကနန်းနေလဲမိကအသက်20ပေါ့20ပေါ့အေးတော့ပေါ့ဒါပြင်းဦးလင်းရစားရဲ့ဆိုတော့ပို့တော်ပါပြင်းလို့မနေပြီးတော့ဖြစ်ပါအပြင်းလင်းသူတွေစမ်းနာလို့ဟုံးမီစေပေါ့နော်ဒါပေါ့ပြင်းလင်းမနေရဲ့လူရတော်တယ်လို့တီထားလိုက်လောက်ပြမှာနော်နေ I didn't know မလုပ်တက်ဘူးဒါပဲအမ I didn't အကုန်လုံးသိရတိုင်းပဲလीဘာညာလောက်ပြမှာဘူးပဲဗောအဲဟိုဘောအပြောဗောအပြောနည်းနည်းဘယ်လိုပြောမလဲအပြောတော်ကီဗောတော်ကီနည်းနည်းချိုတယ်ပဲပြောရမှာဗာအဲအဲ့လိုအခုလို့ဗောအဲ MM ရတယ်ကျွန်တော်ထင်သူတို့ error မှာတော့သူတို့ခင်မှာတော့သူ့လိုပုံစံသူပဲရှိတာကျွန်တော်အမြင်ဗောသူ့လိုပုံစံတခြားသူမှမရှိအားကြောင့်မလို့ထူးကြရပြန်ထူးကြရအဲ့အဲ့တင်ပြီးပါရောနော်ဟုတ်တယ်မလားအခွေသားရှိရလို့ပြန်ကြည့်မယ်လို့ပြောလိုက်တယ်โอเคကျွန်တော်ပြည်ပြမလို့သူပြောတဲ့အတိုင်းပဲအမန်းနဲ့တော့မရဘူးအမန်းနဲ့တော့မရတော့ဘူးထင်တယ်မဟုတ်အကြောက်ရှိန်နေလေကြောက်တယ်ဟိုတကယ်ကောင်းမလေးကြောက်ဘာညာဟိုကနည်းနည်းပါကြောက်တယ်သုံးနေရခုနပြောပြီးပြီဟုတ်တယ်စားတဲ့ချိန်တော့မရောက်လိုက်တော့ဘူးအဲပြုံးနေရအောင်တော့အခွင့်ခါကြောင်းပြုံးနေရဆိုင်နေစားကြတော့ပျက်မေးရမယ်ကိုကမစားတော့လေတဲ့အစားတော့လူနဲ့တက်ပါလေအင်းအဲ့လေ तू อ่ะအဲ့ဒီလုံနေဆိုဟဲ့ငါလည်းအဲ့လိုလုံချင်တာလို့ဟုတ်တယ်မလားအဲ့လိုလုံနေဒုတင်ကြီးအဲအားလေမစိတ်ဝင်စားမေးပေးဦးရှက်ဘူးဒုတင်သူကဆူရှိကြိုက်တာဆိုဆောနာတော့တစ်ဆိုင်ညုံမေးတာလေမကောမမီရမမီရကြားမမီရလေးပဲနားရတယ်မမလမ်းညလေးရှေ့ဖုန်းနဲ့မရှေ့လေဖုန်းဆက်ဆိုโอเคโอเคမသိစင်နဲ့ပြောထားရလေအဲသူမသိဘူးဒီနေ့မှသိတာကျွန်တော်ဒီโอเคကိုကျက်ဆာကိုကမာရိုရွှေရှင်လောကကိုကျက်ဆာရှိအေးသူနဲ့လေကိုကကားမြိုက်ဘူးလေအာနော်လို့ကိုကျန်းရဲတော့မြိုက်ဘူးဆိုတာမသိဘူးပြီးရဒီနေ့မှကျွန်မမဟိုပါမဟုတ်ဘူးလေဘလော့ဂါတဲ့အော်ငါကျွန်တော်ဘူးလွယ်လာလို့ကြီးကျယ်ဟုတ်တူတယ်လားတူလဲဟုတ်တယ်တူလဲကိုကြံ့ပြီဟုတ်တော့မတူအော်အဲအော်
โอ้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 โอ
ไม่ดีเลยนะ ก็จ่ายเลยซ่าลงใหญ่เลยจ่ายให้เลยซ่าบ่เนาะจ่ายพี่แล้วซ่าเสียไม่รู้บ่จ่ายเนี่ยด้วยแหละเนาะด้วยซ่าลงใหญ่ไปอ้าวเสร็จตัวจริงเลยอ่ะเสียจ่ายมาไล่ปุ๊ชลงตรุไม่จ้าเสียมาซ่าจ้าพี่ล่ะทุ่มอ่ะนั่นล่ะไปสิเนี่ยอ่ะเสียบ่ไม่ได้เสียบ่ซ่า 60 พอ 60 ပါတယ်တွေ့တော့နည်းနည်းထွားရလို့ထင်တာဒါပေမဲ့အပြင်မှာကျတော့မထွားဘူးဒီမှာအပြင်မှာပို့လိုက်ဒီမှာပို့လိုက်အကမလိုက်ဘောအဲ့ဒါပဲတဲ့လားကျလိုက်ပြီဘောလို့ဝိုင်လိုင်းနေနေစွတ်စွတ်မရိုက်နေဒီမှာကြီးတယ်လေအခုလာလေးစဲကလူကြီးပြမနှောက်ရလာဟုတ်တယ်ဘောဆိုအဲ့ဒါပြင်မှာတဲ့တိတိနော်တဲ့ကျွန်တော်ကတဲ့ဟိုထဲမှာတဲ့ဟိုသူကအကြီးဆိုတော့လေဟုတ်ပါမလားလို့မဟုတ်ဘူးခေဟိုင်းအကမလိ
ไงไส้กันไม่รู้ดอกบุลูกแค่นั้นละไปเช่าบุล่ะมาดูบ่าวไปเช่ายังไม่รู้บ่าวก็จะยาวอีกนะดีแล้วกูไปเช่าเลยยาวอีกสิบปีโอเคโอเคเราแค่นี้มีอ่าโอเค